ဒီနေ့မှာတော့အသားဖြူစေတဲ့ဂလူတာရဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျမကတော့မပွင့်ဖြစ်ဝင်မှာဇေဝပညာရှင်ဖာမစစ်တဲ့ဦးဖြစ်ပါရှင်။ဂလူတာဆိုတာကအမှန်ကတော့ဂလူတာတိုင်ုံမှာဂလူတာကဘာတွေကောင်းစေတာလဲဆိုတာကိုမပြောခင်မှာဂလူတာဆိုတာဘာလဲဆိုတာကိုအရင်ပြောပြပေးခြင်းပါတယ်ဂလူတာက powerful antioxidant ဖြစ်တဲ့ခန္ဓာကိုယ်ထဲမှာဂလူတာရဲ့ level ကကျော်နေလာတယ်ဆိုလို့ရှိရင်အိုမင်းလာတာ stress တွေများလာတာခန္ဓာကိုယ်ထဲမှာမလိုအပ်တဲ့အဆိပ်တွေပုံလာတာမျိုးတွေဖြစ်တတ်ပါတယ်ကျမတို့တွေကလှခြင်းလို့ဖြူခြင်းလို့ဆိုပြီးတော့ဂလူတာကိုတောက်ကြလိမ့်ရှိပေမဲ့ဂလူတာကကျမတို့ရဲ့ခန္ဓာကိုယ်ထဲမှာတခြားအကျိုးကျေးဇူးတွေအများကြီးရှိစေတယ်ဆိုတာကိုတော့မသိကြတာများပါတယ်ဂလူတာရဲ့ကောင်းကျိုးတွေနေမှာဆိုလို့ရှိရင် reduce oxidative stress ကိုရစေပါတယ်အဲ့ဒါကဘာပြောရလဲဆိုတာကိုဆက်ပြီးတော့ရှင်းပြပေးပါမယ်ကျမတို့ရဲ့ခန္ဓာကိုယ်ထဲမှာ free radical တွေကထွက်တာများလာလို့ရှိရင်ကျမတို့ကိုဒုက္ခပေးတဲ့ oxidative stress တွေကအရန်ကိုများလာပါမယ်မြင်တာအောင်ပြောရလို့ရှိရင်ယုံရင်လာမယ်အသားရည်တွေမညီမညာဖြစ်မယ်စီးချိုလိုမျိုးယောဂါတွေဝင်လာမယ်ကင်ဆာဖြစ်လာမယ်ရူမတိုက်အာသရိုက်တစ်လို့ခေါ်တဲ့အယိုးအဆစ်ရောင်ရမ်းနာကျင်တဲ့ယောဂါတွေဖြစ်လာပါမယ်ဂလူတာကအဲ့ဒီအောက်ဆီဒေးတစ်စွက်ကိုသူကရောကြစေပါတယ်ဒါကြောင့်မလို့ဂလူတာတောက်ပြီးရဆိုလို့ရှိရင်နှုတ်ပြိုရင်းအသားရည်ကကြည်လင်းလာစေတယ်ဒါတွေကတော့ဂလူတာရဲ့အသားအရည်ပေါ်မှာ anti aging effect ရှိတယ်ဆိုတာကိုပြောပြခြင်းဖြစ်ပါတယ်နောက်တစ်ခုဖြစ်တဲ့အားလုံးသိကြတဲ့အတိုင်းပေါ့နော်ဂလူတာက skin ကိုဖြူစေတယ်ဆိုတာကဘာကြောင့်လဲဆိုတော့ကြတော့အရေပြားမှာ pigmentation ကိုဖြစ်စေတယ်ပေါ့နော်တာယိုစီးနဲ့လမ်းကြောင်းမှာသွားပြီးတော့ဂလူတာကအလုံးလုံးပေးခြင်းဖြစ်ပါတယ်ဂလူတာကမလနင်တွေထုတ်တာကိုသူကရောကြစေတယ်အဲ့လိုမျိုးမလနင်တွေကိုရောကြစေခြင်းအပြင်အရေပြားမှာ skin tone ကိုပြောင်းသွားစေတယ်တဖြည်းဖြည်းနဲ့ဖြူလာစေတယ်အမဲဆက်တွေအမဲကွက်တွေကိုလည်းရောသွားစေတယ်ဒါ့အပြင်ဂလူတာကညဘက်မှာကောင်းကောင်းအိပ်ပျော်စေတယ်ဂလူတာတောက်ခြင်းနဲ့ဗာတစိတ်တောက်ရမယ်ဆိုလို့ရှိရင်ညှုံးပေးလို့ရတာတခုကတော့ BB လက်ကဂလူတာတိုင်ုံစီလေးတောက်လို့ရပါတယ်ဂလူတာကိုတောက်လို့ရှိရင်ချက်ချင်းသိတာလားဆိုတာကတော့ကိုယ့်ရဲ့ပင်ကိုယ်အသားရည်နဲ့နေထိုင်ပြုမှုပုံပေါ်မှာမူတည်ပါတယ်ကိုယ့်ရဲ့အသားရည်က light နဲ့ medium skin tone မျိုးပေါ့နော်ဖြူတဲ့ဘက်မှာရောက်တဲ့သူမျိုးဆိုလို့ရှိရင်တော့တလားလောက်ဆိုလို့ရှိရင်သိတာပါတယ်တလားနေ3လအတွင်းလောက်တော့ကြာတတ်ပါတယ် medium dark skin tone မျိုးဆိုလို့ရှိရင်တော့3လလောက်ဆိုသိတာပါတယ်လက်လက်အသားရောင်မျိုးပေါ့နော်ဒါမျိုးဆိုလို့ရှိရင်3လနေ6လအတွင်းလောက်မှာဖြူဖို့ရကြာတတ်ပါတယ်ကိုယ့်ရဲ့အသားအရောင်က dark skin tone မျိုးဆိုလို့ရှိရင်တော့6လတနည်းဖြူဖို့ရကြာတတ်ပါတယ် dark skin tone မျိုးဆိုလို့ရှိရင်တော့တနည်းခွဲလောက်ထိကိုဖြူဖို့ရကြာတတ်ပါတယ်လို့ research paper တွေမှာဖော်ပြထားတာကိုလေးသိရှိရပါတယ်ခုလိုမျိုးပေါ့နော်ဘာကြောင့်ပြောပြရတာလဲဆိုတော့ကြတော့တချို့ပါပေါ့နော်ဂလူတာတောက်လို့ရှိရင်ချက်ချင်းလက်ငင်ဖြူချင်ကြတာပေါ့နော်ဒါလေးကိုသိထားခြင်းအပြင်ကိုယ့်ရဲ့ဒီ skin tone ပေါ်မှာလည်းမူတည်တယ်ဆိုတာလေးကိုဟိုသတိထားမိစေခြင်းတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်နောက်တစ်ခုကဂလူတာကိုတောက်လို့ရှိရင်6လပေါ့နော်အများဆုံးတောက်ပြီးတော့ကြတော့ခဏလေး break ပေးသင့်ပါတယ်နောက်ပြီးတော့ပေါ့နော်ကိုကလိုအပ်တယ်ဆိုတော့ကြမှာတစ်ခါပြန်ပြီးတော့ဂလူတာကိုတောက်တာမျိုးလုပ်ပေးရမှာပဲဖြစ်ပါတယ်ဂလူတာရဲ့အာနိသင်ကိုထိရောက်စွာရရှိစေနိုင်ဖို့နီလန်လေးတစ်ခုကတော့ဗိုက်တာမင် C နဲ့တွဲတောက်ပေးရမှာပဲဖြစ်ပါတယ်ဒါကြောင့်လေဒီ BB လက်ဂလူတာတိုင်ုံစီမှာဆိုလို့ရှိရင်ဗိုက်တာမင် C ကိုထည့်ထားပဲဖြစ်ပါတယ်ဒီမှာပါတယ်ဗိုက်တာမင် C ထက်ကိုပေါ့နော်ကိုကနောက်ထပ်ပေါ့နော်ဗိုက်တာမင် C ထပ်ပေါင်းပြီးတော့တောက်ရင်ကိုရပါသေးတယ်ဥပမာဆိုလို့ရှိရင်ဒီ BB လက်ဂလူတာတိုင်ုံစီကိုဖြော်တဲ့အခါမှာဗိုက်တာမင် C ကျွဲဝါးစွာပါတယ်အသီးဖြော်ရင်လည်းပေါ့နော်ရောပြီးတော့ဖြော်တာမျိုးလုပ်လို့ရပါတယ်ဂလူတာရဲ့အာနိသင်ကကိုယ့်ရဲ့အနေအထိုင်အပြုမှုပေါ်မှာမူတည်တယ်ဆိုတာကဘာကိုပြောရလဲဆိုတော့ကြတော့ကိုကအရဲတောက်တတ်တဲ့သူမျိုးနေပူထဲမှာအချိန်ကြာကြာနေရလိမ့်ရှိတဲ့သူမျိုးဆိုလို့ရှိရင်တော့ဂလူတာရဲ့အာနိသင်ရခြင်းကကွာသွားနိုင်ပါတယ်ဂလူတာရဲ့ recommended daily dose က500 mg ကနေ 2000 mg ပဲဖြစ်ပါတယ်။ဒီ BB လက်မှာပါတာကတော့ 1200 mg ဆိုတော့နေ့စဉ်တောက်ပြီးလို့အဆင်ပြေပါတယ်။တော်တော်များများမေးတတ်ကြတာက
ဂလူတာကိုဘယ်ချိန်တောက်တာကအကောင်းဆုံးလဲဆိုလို့ရှိရင်ဘယ်ချိန်တောက်တော့ရပါတယ်။ညအေးရဝင်မှာတောက်ပေးတာဒါမှမဟုတ်မနက်ပိုင်းပေါ့နော်။အစာမစားခင်တောက်ပေးတာကတော့ပိုပြီးတော့ကောင်းပါတယ်။ဘာလို့လဲဆိုတော့ကြတော့ဂလူတာကအစာအိမ်ထဲမှာအစာမရှိတဲ့အချိန်ကိုတောက်တာက absorption ကိုပိုပြီးတော့ကောင်းစေတဲ့အတွက်ပဲဖြစ်ပါတယ်။ကဲဒါတော့ဆိုလို့ရှိရင်တော့အားလုံးသိကျင်နေကြတဲ့အသားဖြူစေတဲ့ဂလူတာရဲ့အကြောင်းလေးကိုသိသွားကြလိမ့်မယ်လို့ယုံကြည်ပါတယ်။ကိုပတ်ဝန်းကျင်ကသူတွေကိုလည်းပြန်လည်ဝင်ပြောင်းဖို့ရအတွက်ဒီပိုဆေးကိုရှယ်ပေးဖို့ရတောင်းဆိုချင်ပါတယ်။အားလုံးပဲကျန်းမာရွှင်လန်းတဲ့နေ့ရက်လေးတွေပိုင်ဆိုင်နေကြပါစေရှင်။